အားလုံးမင်္ဂလာပါခင်ဗျာမြန်ခရစ်တိုရရှိထားတဲ့ခရစ်တိုနဲ့ပတ်သက်တဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်အမားကန်ပရိသတ်တွေအတွက်အေဒရိုချပေးဖို့ခုခွင့်ကြီးညာလိုက်တဲ့သတင်းတွေအတူ US DOJ ကတရားစွဲတာခံရပြီးနောက်မှာတော့ခုခွင့်ကဒေါ်လာ10 million ဘူး BTC တွေနဲ့ KCS တွေကိုအဲဒရော့ချပေးသွားမယ်လို့ကြေညာလာပါတယ်။ခုခွင့်ရဲ့ Co-founder Nehu ကိုအတော်များများပြန်ထုတ်သွားခဲ့ကြပြီးခုခွင့်အချင်းကိုစက်မသုံးကြတော့တဲ့သူတွေအများအပြားရှိခဲ့ပါတယ်။ဒါကြောင့်ခုခွင့်ကသူတို့ရဲ့အချင်းအပေါ်အခုအချင်းအထိယုံကြည်အားပေးနေကြသူတွေကိုကျေးဇူးဆက်တဲ့အနေနဲ့ BTC နဲ့ KCS အဲဒရော့ချပေးသွားမှာဖြစ်ကြောင်းခုခွင့်CEO ကဆိုထားတာဖြစ်ပါတယ်။အဲဒရော့နဲ့ပတ်သက်တဲ့အသေးစိတ်အချက်အလက်တွေကိုတော့တုံးရအတွင်းမှာကြီးညာပေးသွားမှာဖြစ်ကြောင်းသိရပါတယ်။အဲဒရော့သတင်းကြောင့်အခုအချိန်မှာတော့ခုခွင့်အကောင့်ပြေးပွင့်ကြသူတွေရှိကြပေမဲ့အရင်တည်းကအကောင့်ရှိနေပြီးလုံခဲ့တဲ့ရက်ပိုင်းတွေကနေအခုအချိန်ထိအကောင့်ထဲမှာ ဒေါ်လာ1.8 million ဝန်းကျင်နေပါအထိရတာပြီဖြစ်တယ်လို့ကိုစားလီအနေနဲ့ကတော့ပရီစေးအတွက်သတ်မှတ်ချက်400 ETH ပြည့်ပြီလို့ပိုရဲ့ ETH တွေကိုပြန်အမ်းပေးသွားမယ်လို့ကြေညာရတဲ့အထိတကယ်နဲ့အားပေးထားကြပါတယ်။တကယ်လို့ကိုစားလီကဒီပရီစေးတွေနဲ့ဘာလို့မဲဆိုတာကိုသိချမကြေညာထားပါဘူး။ဒီလိုမကြေညာဘဲနဲ့တောင်းဒါတော့ဒီအားပေးကျန်းကြတယ်ဆိုတော့ခရစ်တိုဘရိုတွေကစွန့်စားရတာကိုအတော်ကြိုက်တဲ့ပုံမှာရ
ဒီနေ့ကတော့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